င်္ဂလာပါအခုချိန်ရစပြီးမနက်ပိုင်းပြည်တွင်းသတင်းများကိုစတင်တင်ပြပေးပါတော့မယ်ပရမအုပ်စုအနေနဲ့ဂျာကာလာပြည်သူ့အုပ်ချုပ်ရေးဘုတ်ကော်မတီမှမူဝါဒများကိုပြန်လည်သုံးသပ်နေပြီမြို့နယ်အဆင့်ဆောင်ရွက်နိုင်မည့်ကော်မတီများပေါ်ပေါက်လာရေးအတွက်မူဝါဒပြင်ဆင်နေတဲ့သတင်းကိုတင်ပြပေးသွားပါမယ်မတ်လ20ရက်နေ့ကကျင်းပတဲ့ပြည်ထောင်စုနဲ့လူဝင်မှုကြီးကြပ်ရေးဌာနနဲ့မြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့များတွေ့ဆုံဆွေးနွေးပွဲမှာဝန်ကြီးကအခုလိုဆိုထားပါတယ်ဂျာကာလာပြည်သူ့အုပ်ချုပ်ရေးဘုတ်ကော်မတီမှမူဝါဒများပြန်လည်သုံးသပ်နေကြောင်းမြေပြင်ပအဖအဖွဲ့များနေပြင် report ဘိုင်းကိုပူပေါင်းပါဝင်ပေးစေလိုကြောင်းနဲ့မြို့နယ်အဆင့်ဆောင်ရွက်နိုင်မည့်ကော်မတီများပေါ်ပေါက်လာရေးမူဝါဒပြင်ဆင်နေပါကြောင်းမြေပြင်မှာတင်ပြချက်များအပေါ်ဆွေးနွေးသွားမည်ဖြစ်ပါကြောင်းမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ဝင်များအနေဖြင့်ကြံ့ကြံ့ခံပြီးလုံခြုံရေးအသည့်တရီဖြင့်လုပ်ငန်းများဆောင်ရွက်ကြပါရန်ပြောကြားခဲ့ပါသည်။ဆက်လက်၍ပြည်ထရေးနှင့်လူဝင်မှုကြီးကြပ်ရေးဝန်ကြီးဌာနမိသက်ဦးစီးဌာန၏ဂျာကာလာလုပ်ငန်းလမ်းညွှန်ချက်ဒေတာများကောက်ယူပေးပို့နိုင်မှုမိဘလုံခြုံရေးအဖွဲ့ဖွဲ့စည်းနိုင်မှုများကိုရှင်းလင်းပြောကြားခဲ့ပြီးနောက်မြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ဝင်များမှမူဝါဒလမ်းညွှန်ချက်များမြေပြင်အုပ်ချုပ်ရေးဆောင်ရွက်နေမှုများကြုံတွေ့နေရသည့်အခက်အခဲများကိုမေးမြန်းဆွေးနွေးရာတွင်ဝင်ကြီးဌာနမှတာဝန်ရှိသူများမှပြန်လည်ဖြေကြားခဲ့ပါတယ်အစည်းအဝေးသို့ပြည်ထောင်စုဝင်ကြီးဦးလွင်ကိုလက်မှဦးဆောင်ကဒုတိယဝင်ကြီးခူတဲဘူးအမြဲတမ်းတွင်ဝင်တွဲဖက်အတွင်ဝင်ပြည်သူ့အုပ်ချုပ်ရေးဦးစီးဌာနပြည်သူ့ရဲတပ်ဖွဲ့မိသက်ဦးစီးဌာနလူဝင်မှုကြီးကြပ်ရေးဦးစီးဌာနအထူးစုံစမ်းထောက်လှမ်းရေးဦးစီးဌာနတို့မှတာဝန်ရှိသူများစကိုင်းတိုင်းမကွေးတိုင်းပဲခူးတိုင်းတနင်္သာရီတိုင်းအေရဝတီတိုင်းရန်ကုန်တိုင်းမန္တလေးတိုင်းတို့မှပြည်သူ့အုပ်ချုပ်ရေးအဖွဲ့ဝင်များတက်ရောက်ခဲ့ကြကြောင်းသတင်းရရှိပါတယ်ခင်ဗျာထိုင်းနိုင်ငံ PTT ကုမ္ပဏီကို NUG အစိုးရကဒမန်လက်တာတောင်းဆိုစာစတင်ပေးပို့တဲ့တဲ့ရင်ကိုတင်ပြပေးသွားပါမယ်။မတ်လ20ရက်နေ့မြမရေနံနဲ့တဘာဝတန်းငွေလုပ်ငန်း MOG နဲ့ဆက်လင်း၍တရင်းစာရှင်းလင်းပွဲမှာစီမံဘဏ္ဍာဝင်ကြီးဦးတင်ထွန်းနိုင်ကအခုလိုဆိုထားပါဗျ။ MOG ကနေတဲ့စဉ်စစ်ကောင်စီကျန်းဖက်တွေကိုအားကောင်းမောင်းတန်အထောက်ကူပြုနေတဲ့ဝင်ငွေများကိုရပ်တန့်သွားစေရန်လို့ကအမျိုးသားညီညွတ်ရေးအစိုးရကမိမိဆောင်ရွက်နိုင်တာကိုစတင်ပြီးတော့အကောင့်ထည့်ဖို့ဆောင်ရွက်တာတာလျင်ဖြစ်ပါတယ်လို့ဝင်ကြီးကဆိုထားပါဗျ။တဘာဝတန်းငွေ 2.8 လုပ်ငန်းများတွင်စစ်ကောင်စီနှင့်ပူးပေါင်းဆောင်ရွက်ပေးနေသည့်ထိုင်း PTT ကုမ္ပဏီကိုစင်ကာပူနိုင်ငံအနုညာတတရားရုံးနှင့်တရားစွဲရန်အမျိုးသားညီညွတ်ရေးအစိုးရ NUG ကပြင်ဆင်နေပြီးပထမအဆင့်ပူးပေါင်းဆောင်ရွက်ရန်အတွက်ဒမန်းလက်တာတောင်းဆိုစာကိုမတ်လ20ရက်နေ့မှာပေးပို့ခဲ့တယ်လို့အသိပေးထုတ်ပြန်ထားပါတယ်။ရေနံနဲ့တဘာဝတန်းငွေမှာစစ်ကောင်စီဟာတစ်နှစ်လျှင်ဒေါ်လာ 1.1 ဘီလီယံခန့်ဝင်ငွေရရှိနေကြောင်းသိရရှိပါတယ်ခင်ဗျာ။ EU ဆန်ရှင်ကလွှမ်းမိုးပြီးတော့ POSCO ကယူရိုငွေတွေစစ်ကောင်စီတံမစည်းစင်းတော့ဘူးလို့ဝင်ကြီးဦးစိုးသူရထွန်းကအသိပေးလိုက်တဲ့သတင်းကိုဆက်လက်တင်ပြပေးပါမယ်။မတ်လ20ရက်နေ့မြမရေနံနဲ့တဘာဝတန်းငွေလုပ်ငန်း MOGE နဲ့ဆက်လင်း၍သတင်းစာရှင်းလင်းပွဲမှာဝင်ကြီးကအခုလိုဆိုထားပါဗျ။ EU ဆန်ရှင်ကလွှမ်းမိုးပြီးတော့ POSCO ကယူရိုငွေတွေဟာစစ်ကောင်စီတံမစည်းစင်းတော့ပါ။ရွှေတဘာဝတန်းငွေရရန်ရှိတဲ့ငွေတွေက escrow အကောင့်ထဲရောက်နေပါတယ်လို့ဝင်ကြီးကဆိုထားပါဗျ။ဥရောပသမဂ္ဂက MOGE ကိုတန်ခတ်ပိတ်ဆို့အရေးယူထားတာကြောင့်ရွှေတဘာဝတန်းငွေကဒေါ်လာတန်း200ခန့်ကစစ်ကောင်စီကမရရှိဘဲထိမ့်သိမ်းခံထားရတယ်လို့ဆိုပါတယ်။ဥရောပသမဂ္ဂကစစ်ကောင်စီရဲ့ MOGE ကို2022ခုနှစ်ဖေဖော်ဝါရီလ21ရက်နေ့မှာပိတ်ဆို့အရေးယူထားခဲ့ကြောင်းသိရရှိပါတယ်ခင်ဗျာ။ကရင်ညီကိုအင်အားလုံးရင်းနဲ့ထိုးစစ်ဆင်နေတဲ့စစ်ကောင်စီစစ်ကြောင်းကိုတံမြန်ထိုးစစ်ဆင်ဖို့ကင်နီမျိုးသားများကာကွယ်ရေးတပ် KNDF က CO Project မိတ်ဆက်လိုက်တဲ့တဲ့ရင်ကိုတင်ပြပေးသွားပါဦးမယ်။အဆိုပါသတင်းနဲ့ပတ်သက်၍မတ်လအတွင်းကရင်ပြည်မျိုးသားများကာကွယ်ရေးတပ် KNDF ကအခုလိုအသိပေးဆိုထားပါဗျာ။ဒီအပိုင်းတွင်မှာစစ်ကောင်စီတပ်သားတွေကကရင်ပြည်ကိုအင်အားအလုံးရင်းနဲ့ထိုးစစ်ဆင်နေတဲ့သတင်းတွေမြင်ကြကြားကြမှာဖြစ်ပါဗျာ။2023ခုနှစ်အတွင်းမှာပုံမှုပြင်ထန်ပြီးအင်အားများပိုသုံးလာတဲ့စစ်ကောင်စီရဲ့ရန်ကိုကာကွယ်ရန်အတွက်ကျွန်တော်တို့ဘက်မှလည်းတံမြန်စီစဉ်တွေစတင်ရေးဆွဲနေပါပြီ။အခုကတော့တံမြန်စီစဉ်တွေကိုဆောင်ရွက်နိုင်ဖို့အတွက်ပြင်ဆင်တဲ့ CO Project နဲ့မိတ်ဆက်ပေးမှာဖြစ်ပါဗျာ။ CO The Fiance Project ဟာဆိုရင်ကရင်ပြည်မျိုးသားများကာကွယ်ရေးတပ် KNDF ဗျူဟာလေးအတွက်21ရက်အတွင်းလက်နက်ခဲယမ်းဖြည့်တင်ရင်မြန်မာ့ကျပ်ငွေ 300,000 ကိုဖြည့်ဆည်းပေးနိုင်မှုအတွက်ရည်ရွယ်တဲ့ project ဖြစ်ပါတယ်လို့ဆိုထားပါတယ်။ CO project ရဲ့ဆောင်ဖို့ကတော့စီကာတီဆောက်လွတ်မြောက်ဖြစ်ပြီး KNDF ဗျူဟာလေးနယ်မြေမှာစစ်ကောင်စီတပ်တွေလုံးဝခြေချနိုင်ခြင်းမရှိအောင်ရဲဘော်တွေက CO တပ်ဖွဲ့ကာကွယ်သွားမှာဖြစ်ပါတယ်။2023ခုနှစ်မတ်လ20ရက်နေ့က April 9ရက်နေ့ထိ21ရက်ကြာပြုလုပ်မဲ့ project ဖြစ်ပြီးကရင်ပြည်မျိုးသားများကာကွယ်ရေးတပ် KNDF ရဲ့ဗျူဟာလေးကိုတာဝန်ရှိသူများတစ်ဆင့်ဓာတ်ရိုက်ပေးအပ်သွားမှာဖြစ်ကြောင်းသိရရှိပါရခင်ဗျာ RLDF wallet မှာ 5.56G သော bot action rifle ထုတ်လုပ်အောင်မြင်တဲ့တဲ့ရင်ကိုတင်ပြပေးသွားပါမယ် match လအတွင်းမှာ RLDF wallet မှာစူပါတဲ့ရင်နဲ့ပတ်သက်၍အခုလိုအသိပေးဖော်ပြထားပါတယ် RL production team ရဲ့ 5.56G သော bot action rifle ဖြစ်ပါတယ်လို့ဆိုထားပါတယ်မကြသေးမီကလည်း RLDF wallet မှလက်လုံတဲ့အတူများကိုထုတ်လုပ်ခဲ့ပါသေးတယ်။
Sakai Dai Dwin, Pitu Yebo Mia Ha, Lello Lenna Gine, Sniper Tanamia, Bomia, Lello Mimia, Tolo Omilia Shijang, Tadia Shibarikmia. A good dimbia be domagaro, Sibia Yesakane, Napa Long Kan Guamashide, the Yogai Puja Yago, Mian Mune Paga Papega, Taikai like the name of Chapari. Mashla Nasayani Manabima, the Yogai Chiyoga Pumiago, Mahamita Miane, Pukat Taikai Kere Lusurabari. ပြက်ခတ်တိုက်ခိုက်ရရင်ပြူများကခန်းစစ်ပြင်ဆင်ထားပြီးလမ်းပိုင်းများဖြတ်တောက်ထားသည့်အပြင်ပေါင်မြို့နယ်ချောင်းကူရွာဘက်မှာစစ်ကောင်စီတပ်များကတရားနှစ်ဆယ်မမများနဲ့လက်နက်ကြီးပစ်ကူပေးခဲ့တယ်လို့ဆိုထားပါတယ်ထိတွေ့တိုက်ပွဲမှာပြူစောတိများထိခိုက်သေးဆုံးမှုရှိနိုင်ပြီးကာကွယ်ရေးတပ်ဖွဲ့မှရဲဘော်နှစ်ဦးထိခိုက်ဒဏ်ရာရရှိခဲ့ကြောင်းသတင်းရရှိပါရခင်ဗျာဆက်လက်တင်ပြပေးမှာကတော
ီဘက်မှ10ဦးထပ်မံနေတိတ်ဆုံးခဲ့တယ်လို့ဆိုထားပါတယ်။ထိတွေ့တိုက်ပွဲတွင်ပူပေါင်းအဖွဲ့မှပြည်သူတပ်သားများတဦးမှအထိခိုက်မရှိခဲ့ကြောင်းသတင်းရရှိပါတယ်ခင်ဗျာ။လန်ဒန်မြို့မှာပြသတဲ့ဒါရိုက်တာကိုပေါ့ရဲ့ရောင်းနေလာရလန်းမှတ်တမ်းရုပ်ရှင်စုစုပေါင်းငွေ 3,500 ကျော်ရရှိခဲ့တဲ့သတင်းကိုဆက်လက်တင်ပြပေးသွားပါမယ်။အဆိုပါသတင်းနဲ့ပတ်သက်ပြီးမတ်လ20ရက်နေ့မှာရုပ်ရှင်ပြသရေးကော်မတီကအခုလိုအသိပေးဆိုထားပါဗျ။လန်ဒန်ပြည်သက်ကိုတချင်းအစ်စ်ဆိုပြခဲ့တဲ့ဒါရိုက်တာကိုပေါ့ရောင်နီလာယာလန်းမှတ်တမ်းရုပ်ရှင်ကိုမတ်လ18ရက်နေ့ကလန်ဒန်မြို့မှာပြသခဲ့ပြီးပြည်သက်400ဆန့်ယုံအားပြည်သက်ပိုရှန်က456ယောက်လာရောက်အားပေးခဲ့ပြီးနောက်တစ်ကတ်စေးနဲ့စုစုပေါင်းကောက်ခံရရှိမှုငွေ 3,500 ကျော်ရရှိခဲ့တယ်လို့ဖော်ပြထားပါဗျ။ရောင်နီလာယာလန်းရုပ်ရှင်မှတ်တမ်းဟာဒါရိုက်တာကိုပေါ့ရဲ့ဘဝဇာတ်လမ်းကိုရိုက်ကူးခဲ့ပြီးရရှိငွေများကိုတော့ဒေါ်လာဟီအတွက်ပြန်လည်ထောက်ပို့သွားမှာဖြစ်ကြောင်းသတင်းရရှိပါရခင်ဗျာ။အခုဖော်ပြပေးခဲ့တဲ့သတင်းတွေကိုတော့ Radio NUG သတင်းတော့မင်းတီဟန်ကပေးပို့ထားတာပဲဖြစ်ပါတယ်။ကျွန်တော်စောတဲ့လူနေပါ။